ဆုံးကုသောရဲ့အကြောင်းလေးကိုအလုံးနဲ့အချင်းချုပ်လေးမိတ်ဆက်ပေးကြပါတယ်။ကုသောက1967မှာဝိပါပီလို့ရှိရင်အယဝဒီတိုင်းသားပါ။ရေကြီးဆိုတဲ့မြို့ကလေးရဲ့နေလာခဲ့ပါတယ်။ရန်ကုန် University ကနေသင်ချာနေကျွန်တော်တို့ပြွာခဲ့ပါတယ်။နောက်ပြီးလို့ရှိရင်ဂျပန်မှာလောက်လောက်ခဲ့ပါတယ်။ပြမန်းနေတကယ်အချိန်ခံအလုပ်တွေကိုလုပ်ခဲ့ပါတယ်။ပြီးရင် ကန်ကွာ65ကုနဲ့မာရန်ကုန်ကိုပြန်လာခဲ့ပြီးလို့ရှိရင် Max မြန်မာကုမ္ပဏီကိုစပီးလို့ရှိရင်တီထောင်ပြီးတော့ဒီနေ့ဒီအချိန်မှာ Max မြန်မာ Group Company ဆိုတဲ့ Conglomerate ကြီးကိုတီထောင်ခဲ့ပါဗျ။အခုဆိုလို့ရှိရင်ဝန်တိုင်းအင်အား200လောက်နဲ့လက်ပတ်နေတဲ့လုပ်ငန်းကြီးတခုဖြစ်နေပါပြီ။ကိုစွာကဒီကိုပိုင်စီဝိုင်းလုပ်ငန်းတွေအပြင်205ကုနဲ့လောက်ကနေစပီးလို့ရှိရင်ကျွန်တော်တို့မြန်မာနိုင်ငံဘလုံးဖွဲကျုပ်ရဲ့ဥက္ကဋ္ဌအနေနဲ့ တောင်ဝင်ယူပေးခဲ့တာအခုချိန်ထိပါပဲနောက်ပြီးလို့ရှိရင်2017ကနေ2015အထိကိုကျွန်တော်တို့ Asia Youth Football ဆိုတဲ့ Organization ရဲ့ Chairman အဖြစ်လည်းဒါတောင်ဝင်ယူပေးခဲ့ပါဗါတယ် AFF ဆိုတဲ့ Asian Football Federation ရဲ့ကျွန်တော်တို့ဒုတိယဥက္ကဋ္ဌအဖြစ်ကို2015ကနေ2019အထိကိုဒါရွေးချယ်တင်မြောက်ခံရပြီးလို့ရှိရင်တောင်ဝင်ယူထမ်းဆောင်ပေးခဲ့ပါတယ် ပြမှတ်တန်းကုန်သွားပြီတဲ့အချိန်မှာကျွန်တော်တို့၂000အခုဒီ2019 March 16ရက်နေ့မှာကျွန်တော်တို့အ AFC ကနေကျွန်တော်တို့ထပ်ပြီးတော့လင်းနှစ်တမ်တစ်ခုအတွက်ကိုထပ်ပြီးတော့ရွေးချယ်တဲ့အချိန်မှာကိုယ်တော်ကတကယ်ကိုကုန်ယူစာနဲ့ထပ်ပြီးတော့ရွေးချယ်ခံရရပါတယ်ကျွန်တော်တို့ Asia Football Federation ရဲ့ဒါကျွန်တော်တို့ဥက္ကဌအနေနဲ့ဒါပြန်လဲရွေးချယ်ခံရပြီးလို့အဲခံရတဲ့အပြင်ကိုကျွန်တော်တို့ Asian Football Confederation ဆိုတဲ့ AFC ရဲ့ဒုတိယဥက္ကဌအဖြစ်ကိုပါတွဲပြီးလို့ရှိရင်ခံရတာခံရပါတယ်ကျွန်တော်တို့ဒီ AFC ရဲ့ AFC ရေ AFC ရေအောက်မှာဆိုလို့ရှိရင် member နိုင်ငံ46နိုင်ငံတွေအမှဒါကျွန်တော်တို့မြန်မာနိုင်ငံရဲ့ပထမအဦးဆုံးဒါဒီ vice ဒုတိယဥက္ကဋ္ဌနေရာကိုကျွန်တော်တို့ကရွေးချယ်ခံရတာဖြစ်တဲ့အတွက်ကြောင့်မလို့ကိုအင်တန်ဂုဏ်ယူပါဗါတယ်ကျွန်တော်အနေနဲ့လေနောက်ပြီးလို့ရှိရင်ကျွန်တော်တို့ကျွန်တော်တို့နိုင်ငံတော်အချင်းချင်းနဲ့ဒါ3ပြည်ချပြည့်ဘွယ်ရေနောက်ပြီးလို့ရှိရင်နိုင်ငံတော်ကျွန်တော်တို့တမန်တော်ကနေချီးမြှင့်ထားတဲ့ကျွန်တော်တို့ state excellent award ဒါကကျွန်တော်တို့ အာနိုင်ငံတော်ရဲ့ဒါတက်စ်အများဆုံးဆောင်ရိုင်းတဲ့ပုံစံတွေကိုချီးမြှင့်တဲ့ Awards ပါဒါို့လဲကျွန်တော်တို့အဲကိုစောအနေနဲ့လက်ခံရရှိခဲ့ပါတယ်နိုင်ငံတကာဘက်မှဆိုလို့ရှိရင်လဲကျွန်တော်တို့ Asian Football Federation ကနေချီးမြှင့်တဲ့ ASEAN Goodwill Award ဆိုတဲ့ Award ကို2016ခုနှစ်မှာကျွန်တော်တို့အဲကိုစောလက်ခံရရှိပါတယ်ဒီဒီ Award ဟာဆိုလို့ရှိရင်ဒီ2016ခုနှစ်အတိုင်အဲအထည်ကိုကျွန်တော်တို့အဲဒီအရှေ့အမေဒီစုကိုလက်ခံရရှိပြုတဲ့လူကနှုတ်ပဲရှိပါသေးတယ် ကိုယ်စားဒီနှစ်ယောက်ထဲကတစ်ယောက်ပါပြီးလို့ရရှင်ပထမပထမစုချင်မြင်ခအရေပုံကောတော့ဒါမလေးရှားကအရင်ဗဂျင်ဟောင်းစုတန်တယောက်ဖြစ်ပါတယ်နောက်ကျွန်တော်တို့ AFC ကနေဒါကိုစောကိုချင်းမြင်ထားတယ်နောက်အဝတ်တစ်ခုရှိပါသေးတယ် Asia Dream Award ဆိုရက်ဒါကခုနပြောလို့လူမိုးရေကိစ္စတွေနော်နောက်ခုနပြောလို့ဖွံ့ရေကိစ္စတွေမှာတက်တက်ကြွကြွပါဝင်ခဲ့တဲ့ဒီ Asia Dream Award ကိုလည်း2013ခုနှစ်မှာဒါချင်းမြင်တာခင်ခဲ့ရပါတယ် နောက်ပြီးလို့ရှိရင်ကိုစောကဒီကျွန်တော်တို့ Airbury Foundation ဆိုတဲ့ Foundation တခုကိုတည်ထောင်ထားခဲ့ပြီးလို့ရှိရင်ဒါလူမှုရေးနောက်လူထုအကျိုးပြုလုပ်ငန်းတွေကိုဒီဇိုင်းမတ်မတ်ဆောင်ရွက်ခဲ့ပါတယ်။အဲဒီမှာကျွန်တော်တို့အဲကျွန်တော် Airbury Foundation ရဲ့ ဒါဟိုအော်ဒီတလုပ်ထားတဲ့ data record တွေကိုကျွန်တော်ပြန်ပြီးလေ့လာကြည့်တဲ့အချိန်မှာဒီ2015အထိဆိုလို့ရှိရင်ကျွန်တော်တို့မြန်မာငွေနဲ့ဆိုလို့ရှိရင်အာ59ဘီလီယံကျော်60ဘီလီယံနေပါအဲ့ဒီအချိန်2015ဆိုလို့ရှိရင်ဒါကျွန်တော်တို့ US ဒေါ်လာနဲ့ဆိုလို့ရှိရင် US ဒေါ်လာတန်း60လောက်ကိုဒါကုသောအနေနဲ့ဒါကျွန်တော်တို့နိုင်ငံအချိုးလူမျိုးအချိုးအထူးသဖြင့်ကျွန်တော်တို့က health care education နောက်ပြီးတော့ sport ဆိုတဲ့900နေမှာဒါတကယ့်ကိုတိတိကျကျကို design map ကိုဒါကူညီပေးခဲ့တာပါဒါဒါကုသောရဲ့ data biography လေးပါအချင်းလေးပါဆိုတော့ဒီနေ့ရဲ့ topic ကတော့ data ကျွန်တော်တို့ရဲ့ the life of a entrepreneur ပါ data entrepreneur တစ်ယောက်ရဲ့ life ကျွန်တော်တို့လည်းတကယ်လေ့စားပြီးတော့အများအားဟိုအတူယူနေရတဲ့အကိုကြီးတစ်ယောက်ရဲ့ data life ကို data ကျွန်တော်အနေနဲ့ဟိုအတူတူစကားပြောခွင့်ရတဲ့အတွေ့အလဲကျွန်တော်အရင်လဲဝမ်းသာတယ်အကုန်လုံးဂုဏ်ယူပါတယ်ဆိုတော့ကျွန်တော်ကိုယ့်ကို entrepreneur တစ်ယောက်ရဲ့ life ဆိုတဲ့အနေထားမှာကိုကိုစောရဲ့ကလေးဘဝကနေစပြီးလို့ရှိရင်ကျွန်တော်ပြောတာလေးနားထောင်ခြင်းပါတယ် အပြောင်းအလဲတွေနဲ့ဒီလိုပြောပြစ်တာလေးကျွန်တော်ယဉ်ပြောပါမယ်ဟိုကိုကိုပြောကဟိုလည်းဟိုကျွန်တော်တို့ဒီမှာရှိတဲ့ညီညီညီမတွေစီဝိုင်းလုံနေတဲ့လူတွေအကုန်လုံးကိုစကားတွေပြောပြပေးတာကျွန်တော်ပြောတယ်ဒါကျွန်တော်ပြောလို့ပြောတာမရှိပါဘူးရှိတော့ပွဲတွေမှာတော့ကျွန်တော် speech လောက်တာတော့ပါတယ်ဒီလိုပြောလို့ပြောတာဒါပေမဲ့ကျွန်တော်စဉ်းစားလိုက်တာကျွန်တော်ဟိုမနေ့ကတည်းကကျွန်တော်အသက်52နှစ်ပြည့်ပြီအဲကျွန်တော်ဟိုဗောပို့ပြီးတော့အသက်ရလာလေးစဉ်းစားတာတော့ပိုပြီး contribute လုပ်ချင်တယ်ပါပဲနောက်တစ်ခုကတော့ကို့မှာ ဒီကဲရှိကဲတွေ့ကြတဲ့ဟာတွေအကုန်လုံးပေါ့နော်အကိုလူငယ်တွေ၊အကိုညီတွေညီမတွေကိုတန်းနေနေပြှဝေပေးနေတယ်ပေါ့နော်အဲ့ဒါနဲ့ကိုပြိုးကျွန်တော်စီစဉ်လိုက်ပါကျွန်တော်ပြောပေးမယ်ဆိုပြီးတော့ကျွန်တော်ဒါနဲ့ပဲကျွန်တော်စီစဉ်ပြီးတော့လုပ်ဖြစ်သွားတယ်ပေါ့နော်ဘုရားဆိုတော့ဟိုဖြတ်တန်းတာတွေမှာကောင်းတာတွေရောဆိုးတာတွေရောတွန်တွဲပြီးတော့လူရယ်လုပ်ဖြစ်လာရင်တော့ဒါကျုံအကျုံအမရင်ဦးရင်ဆန်းပါပေါ့နော်တကယ်တော့ပြောရရင်ကျွန်တော်စီးပွားရေးဆိုတဲ့ဟာမျိုးကိုစနှစ်ပေါင်း၄၀လောက်ရှိပြီဘာလို့လဲကျွန်တော်ဆယ်နှစ်နှစ်သားလောက်တည်းက ကျွန်တော်အိမ်မှာကားပြင်နေတာရှိတယ်ကုံစုံရောင်းနေပြီးတော့ကျွန်တော်တို့အိမ်မှာဒီဒီဇယ်တို့တက်ဆီတို့ရောင်းနေအဲ့လိုမျိုးပေါ့နော်နောက်လေထိုးကျပ်ဖာလုပ်တယ်ဒီလိုလေထိုးရင်ငါးမှုတ်တို့တစ်ချက်တို့ရတဲ့အချိန်ပေါ့နော်ဆိုတော့ညစ်ပောင်း40လောက်ရှိပြီ52ဆိုကျွန်တော်ညစ်ပောင်း40လောက်ရှိသွားပြီနော်ကျွန်တော် business ဆလုပ်တာကဆိုလို့ရှိရင်နော်90 92ဆိုကျွန်တော်ဒါ3ဒက်ကိတ်လောက်ရှိသွားပြီဆိုတော့เจ้า ਨੇ ကကျွန်တော်ကအဲ့လိုမျိုးကိုရှာတယ် ကိုတငယ်ချင်းတွေကိုတွေးတွေးကျင်တာ။တော့တငယ်ချင်းနေနေအတူတူသွားတယ်။တငယ်ချင်းတွေအတွက်ဆိုရင်ဘာမှမစိုးလုတ်ပြီးတယ်။နောက်တစ်ခုကကျွန်တော်ဒီစောင်းဆတ်တဲ့အချိန်တည်းကဘာလဲ။ကျွန်တော်တို့မြို့မှာမိလောင်ရေးမိနှင်းစီရမိသက်ကားမရှိဘူး။ဆိုတော့ဖြတ်တန်းရနေပုံရမှာ။အဲ့တော့အားလုံးကဟိုရေပုံးလေးနဲ့ပက်ပြီးတော့ပဲဟိုထိုင်ကြည့်ပြီးကုံကုန်သွားတာပဲရှိတာပါဘာလဲ။ငငယ်တွေရအတွေ့ရတော့အာပတ်ဆိုင်ရှိလာရင်တော့ဟိုမိသက်ကားလေးတွေပါပြီးတော့လှူကျင်းတယ်လို့ကျွန်တော်စဉ်းစားမိတယ်။ဆိုတော့ဒါကတော့ဟိုအရင်တည်းကဒီ contribution လောက်တော်ဟာကိုစိတ်ကိုကျွန်တော် engine area วาดนาပါတယ်เนาะကျွန်တော်မြို့မှာဖျားကြီးတဆူရှိတယ်အရင်မဲနေအဲကျွန်တော်ထုံးတုပ်ခြင်းတော့ကျွန်တော်တကယ်ကြီးနေစုပြီးတော့ကြောတော့တယောက်ကိုနှစ်ချက်စီထဲပြီးကျွန်တော်ထုံးဝိုင်းတုပ်ကြတယ်အဲတကယ်ကြီးနေရထုံးဆိုတော့ပေါက်ပြဲမသိတော့လက်တွေနေအကုန်လုံးတုပ်ကြပြူကြနေတကယ်ကြီးနေအကုန်လုံးလက်တွေပေါက်ပုံတော့နှောင်းနေထမင်းတော့မစားနိုင်ဘူးလူငယ်ဆိုတဲ့သဘာဝအရာလှုပ်ခြင်းစိတ်ပဲရှိတယ်လှုပ်ရင်ဘာဖြစ်မယ်ဆိုတာကိုမသိဘူးဒါပြင်းနေလူငယ်လှုပ်ခြင်းတာကိုလဲတအားတားလို့မရဘောเนาะဒါပေမဲ့ကျွန်တော်တို့ အဲ့လိုအဖေးအရဆိုလို့ရှင်ဒါဟိုတမိုင်းဝင်ဖေးရပါဘူးအခုဆိုရင်ဒါရွှေသင်္ဃဲကတ်ထားတဲ့အစင်တိဟိုဖြစ်နေပြီပေါ့နော်အဲ့တော့ကျွန်တော်7နှစ်လောက်ကစပြီးတော့ကျွန်တော်တို့မိသားစုဟာအဲ့လိုရုန်းကန်ပြီးတော့အမေကကုန်ဆုံးရောင်းနေအဖေကဝင်န်းဆိုအဲ့လိုねကျွန်တော်တို့ရှင်သန်နေတာမိသားစုမောင်နှမ6ယောက်6လုံးပေါ့နော်တယောက်ကတော့ဆုံးသွားတယ်5ယောက်ကတော့ကျောင်းပြီးတယ်ပေါ့နော်အကုန်လုံးတက်သူပြီးသွားတယ်ဒါပေမဲ့အချိန်ကြီးနေဒီအကုန်လုံးကလဲကိုယ့်အကိုရှာပြီးကျောင်းတွေရတဲ့တပောင်းမျိုးပဲပေါ့နော်အဖေအမေကလဲရှာတယ် အကိုတွေမအားတယ်အကိုတွေဆိုရင်ဘလောက်ညားလဲဆိုတော့ဂျန်တဲ့လူကြီးចောင်းတဲ့ချိန်နဲ့အတွက်ချိန်မှာတချို့ဆိုရင်ဆာဝိစာယူယူပြီးတော့အမအတို့ညီတို့ညီမတို့အဲလိုဒိတ်တဲ့လို့ရအောင်လုပ်ပြီးတော့ဗောနော်ဆိုတော့တယောက်ကအနစ်နာခံတဲ့ဟာမျိုးတွေဒီညီごမောင်နှမရဲ့စိတ်တက်တယ်ရကျွန်တော်အရင်နေရအရှိတယ်ဆိုတော့အဲ့တော့ကျွန်တော်3000ကျွန်တော်ပထမတနေ့ကြတယ်ကြာမြန်မာဈာန်နဲ့ကြာကျွန်တော်လေရလုံးဝမလှဘူးကျွန်တော်ထင်တယ်မဖတ်တဲ့လို့ဟိုဆာတက်တဲ့လူမဖတ်တဲ့လို့ကြာတာဖြစ်မှာဂျန်တဲ့ຫာတွေကိုအမကောင်းတယ်အမတောင်းကြီးတော့အဲ့နောက်တနေ့ဖြီတော့မှာကျွန်တော်တင်ချဂုံနှုနဲ့ အစနေမ်းကျွန်တော်ရောက်တယ်။နောက်ကျွန်တော်ကဒီစင်းစားတော့ပေါ့နော်။အဲ့ဒီချိန်နဲ့ကဒီနိုင်ငံရဲ့အခြေနေဘာညာဆိုတော့ကျွန်တော်ကျွန်တော်အဖေရလည်းရှင်တော့ကဖက်ဆဘလာခစ်တဲ့နိုင်ငံကြီးလှုပ်ခဲ့တာ။ဆိုတော့ကျွန်တော်ဘာဖြစ်လို့တိုင်းပြရမကောင်းတာလဲပေါ့နော်။ဆိုတော့ကျွန်တော်တို့အဲ့ဒီကစိတ်ကရှိနေတော့တက္ကသိုလ်တက်တော့ကျွန်တော်ပထမကျွန်တော်ရောက်တော့ဟင်းသရဘာလို့ဆိုတော့ကျွန်တော်ရေကြီးရဆယ်တဲ့အောင်နဲ့အတွက်မဖြစ်မနေဟင်းသရတက်ရ။အဲကျွန်တော်အဲ့ဒီအစစ조사ကြည့်တာ။လိပ်စာပြောရင်ရှောက်လို့ရတယ်ဆိုပြီးတော့ကျွန်တော်အဲ့ဒါနဲ့ ကြောင်စင်းနေပြအကုန်ပြောင်းပြောင်းပြီးတော့ကျွန်တော် RC3 ကိုကျွန်တော်ပြောင်းတာဗောနော် RC3 ကိုကျွန်တော်ပြောင်းလိုက်ရတော့ကံကောင်းတာ ਨੇ ပဲရန်ကုန်မြို့ပေါ်ကလူတွေကျွန်တော်တငယ်ချင်းတွေအများကြီးတွေ့ရအများကြီးမှအများကြီးတွေ့ရတယ်ဗောနော်ဆိုတော့ကျွန်တော်တို့တငယ်ချင်းကောင်းနေပါပဲအဲ့အကနေပြီးတော့မှကျွန်တော်တို့ RC3 မှာကျွန်တော်တို့ဆက်ပြီးတော့ကျွန်တော်တငယ်ချင်းတွေနဲ့ကျွန်တော်တို့စာအုပ်လေးလာရင်လည်းကျွန်တော်တို့ဒီ main net ကိုကျွန်တော်တို့98မှာရောက်တယ်97 98ဗောကျွန်တော် final year 98မှာပဲရေးခင်းဖြစ်တာ88မှာဗောအဲ့88ရေးခင်းဖြစ်တဲ့ဒီမှာ Jasmine 600အခန်းကျွန်တော်တို့ခမ်းမယ် အဲ့နိကျွန်တော်တို့အိမ်ခင်းစဖြစ်တော့ဖြစ်တယ်။နော်ကျွန်တော်ကယ်ရီယာကျွန်တော်ရှော့ပဲပြောပါမယ်။ကျွန်တော်တို့အမျိုး၄တွေကဝန်းခွက်တယောက်ကသူကအဲ့လိုတင်းမောင်းမှာတော်တော်လေးရာထူးရှိတဲ့တယောက်ဖြစ်တယ်။အဲ့တော့စာတော်လာရှိတဲ့ကျွန်တော်အကူအညီတောင်းတယ်ကျွန်တော်နိုင်ငံခြားကျွန်တော်အရန်သွားခြင်း။ဒါမှကျွန်တော်တင်းချာယူလိုက်တာလေ။ဟိုတင်းချာယူရင်ကျွန်တော်တင်းမော့လိုက်ရမယ်ဆိုတာပြီးတော့ကျွန်တော်အင်ဂျင်နီယာလဲဝါသနာပါတယ်မဖြစ်ခဲ့တော့အဲ့တော့တင်းမော့လိုက်ရမယ်ဆိုပြီးကျွန်တော်ချိုးစားပြီးတော့ကျွန်တော်တင်းမော့လိုက်ဖို့သွားတယ်။ဒါမှလည်းဟို passport တော့ရှောက်လို့ရတယ်။ သွမ်းမယ်ဆိုတော့လေရင်လဲမိုက်ခါလေအကောင်လုံးကစုပေးတယ်ဝယ်လို့ရတယ်ဒါနဲ့သွမ်းမယ်ဆိုပက်ဆန်လက်ထဲ80 80ပဲပါဒါနဲ့မထူးဆိုကျွန်တော်တို့စွန်သွားတယ်စင်ငူရောက်တော့ပါစန်တာမှာအဲ့အိမ်ဝင်ဆိုတော့အထဲမှာအိမ်လေကြအပြိမ်မအိမ်နှစ်ကြဆိုကျွန်တော်အပြိမ်ပါပဲအိမ်သားဆိုအလုံးလည်းပြောပြရပါဘူးသူပြည့်စုံမှဆိုရင်တော့ဘရောမှဖြစ်လာမှာမဟုတ်ဘူးပေါ့နော်အဲ့နောက်ဆုံးပါစန်တာကနေပြီးတော့ဒီ people park ကိုဖြတ်ပြီးတော့ကျွန်တော်တို့ပနက်ဇိုလာကိုသွားပြီးတော့အဲ့မှာ26တွေမှာ PCL office ရှိတယ်လောက်လျှောက်ပါ မထူကားစရင်ပြဿနာပေးရမှာဆိုကျွန်တော်လမ်းဖြက်ဖြက်လျှောက်တယ်လေချင်ငံလေးရတယ်ဆို။အဲကျွန်တော်ဘယ်နက်ဆိုးလာနှစ်တိုင်းသွားရလမ်းလျှောက်တယ်။ရှောင်းရင်းနဲ့အလုတ်ဆောင်ရင်းနဲ့ဗီဇာကုန်အောင်။အဲနဲ့အဲ့ဒါနဲ့စီဇန်လိုက်တော့အဲ့အိမ်မှာနေတဲ့တယောက်ကမဟုတ်ဘူးဗီဇာကုန်ရင်တော့မထူဘူးမလေးရှားသွားလိုက်ဆိုကျွန်တော်ဂျိုဟိုသွားလိုက်တယ်။ဂျိုဟိုသွားပြီးတော့ဂျိုဟိုကနေပြီးတော့ဆောက်တာပေါ့။ငါ့အမြင်ဗန်နီဖုံးဆက်မလို့ဖုံးကနေနေတိုင်းကုန်တယ်။ဖုံးလေးသွားဆက်လိုက်မျောရင်းလိုက်ဘာဖုံးမှမလာလိုက်။ဖုံးလေးသွားဆက်လိုက်မျောရင်းလိုက်ဘလုံးမှမလာလိုက်။အဲ့ဒါနဲ့တခါမလေးရှားမှာလည်းထပ်ဗီဇာကုန်တော့ကျွန်တော်ထိုင်းသွားပြီးတိုင်ပတ်ပတ်ပြီးပြန်လာ။ เยลัยมาเลเซียเปลี่ยนเวียนเปลี่ยนสร้างเปลี่ยนสร้างแล้วเนี่ยนอกซုံးตีนม้อซะพี่แล้วจนเราเลื่อยอะไรไปเผอป่ะเราย้ายไหลต่อจนกระเด็ดเนี่ยอย่างกันก้องมาเลยบริษัทเนี่ยเลยชี้เฉยขาจากปซีลมาจนกระเด็ดเนี่ยยากระเด็ดเนี่ยยาတော့တကယ်တမ်းပြောရင်ကျွန်တော် language တော်တော်အားနေပါတယ်ကျွန်တော်တက်ရခဲတဲ့เจ้าနေနဲ့စာတင်ခဲ့တဲ့အခြေအနေတွေပါဟိုကို့ဆဲရင်တော့တိတ်မသိတဲ့အချိန်မှာတကယ်တမ်း जाकर တော့တင်းတင်းမောမှာသွားတယ်ဆိုသူอ่ะကျွန်တော်ကိုရောက်အောင် tin ไอ้ Scottish Yachting Achieving နေနေရာက India က နောက်တယောက်ကဟို second officer က singaporean ကျွန်တော်ပြောတယ်မင်းရုံးမှာတောကြီးပစ္စည်းတောကြီးတယ်ကျွန်တော်ခိုင်းလဲတောကြီးဆိုအမမသူခိုင်းလိုက်တာဖိုင်နေယူခိုင်းလိုက်တာကျွန်တော်အကုံလုံး violence တွေရဘာတွေအကုံလုံးနေယူပြီးကျွန်တော်ယူတောတယ်ဟိုလဲကြရမလားကျွန်တော်ဒီ6ညရေ over လေလောက်ခိုင်းနေတင်ညာလုံးမနေ့3ညလောက်တည်းတန်ကြီးခောက်ခိုင်းလာဆိုတော့ဟိုတပြေးပြေးနဲ့ဟိုပေါ့နော်သူတို့ကဒါမျိုးနဲ့ကိုယ်အရန်လို့လုတ်တဲ့ခါကြာတော့သူတို့ကချစ်တော့စာတင်ပေးတာပေါ့နော် စာတင်ပြည့်တဲ့ခါကျတော့ကျွန်တော်ထင်ပါတယ်ကျွန်တော်တို့ရဲ့အလုပ်လုပ်ချိန်ကမနေ့စလို့ရှိရင်ကျွန်တော်တို့က9နာရီထပြီတော့ရေတန်းအရနောက်ပြီးတော့ကျွန်တော်တို့ဒီရေတန်း meeting breakfast စားရစားပြီးလို့ရှိရင်ကျွန်တော်တို့က9နာရီနေစားလုံးဝရအဲ12:00ကျရင်ကျွန်တော်တို့ lunch ပြီးတယ်1:00ကျရင်ကျွန်တော်ပြန်ဆင်းရတယ်9:00လောက်ချက်ပြီးတယ်ပြီးရင်ကျွန်တော်တို့ထမင်းကျွေးတယ်ပြီး6:00ကျရင်ကျွန်တော်ပြန်ပြီးတော့စာတင်ရတယ်ပြီးတော့ကျွန်တော်စာတင်ပြီးရတဲ့ချိန်က9:00လောက်ပြီးတော့ဒါမဲ့ကျွန်တော်10:00လောက်ခဏအချိန်အောင်စောင့်ပြီးခန်းထဲတော်နာတယ်ပြန်တက်ပြီးတော့11:00ကျတဲ့ကြာတော့ အော် second wave က single wave တော့ကျွန်တော်စာခုတ်တင်ပေးတာမင်းတက်လာခဲ့ငါမင်းကိုစာတင်ပေးမှလည်းကျွန်တော်ဆက်နေလိုက်စာတက်တယ်ဆက်စာတက်တင်တဲ့အခါကျတော့ second wave လောက်တဲ့လှုပ်တော်တော်များများကျွန်တော်လှုပ်တက်နေပြီချက်ဆွဲတာလို site ကြည့်တာလိုကျယ်လီလာတွေကြည့်ပြီး position ယူတာလိုပါတော့အဲ့တော့အဲ့အရာတွေအကုန်လုံးကလှုပ်တက်နေအဲ့မှာကျွန်တော်ဘာသွားလိမ်ပြီလဲဆိုတော့ forward မှာကျွန်တော်ကကျွန်တော်ထင်တာကရေဒီကိုကျွန်တော်တိုင်းနာလိုက်တယ်ပေါ့နော်ကျွန်တော်တစ်ခါတိုင်းနာပြီးကွာသင်္ချာကျွမ်းကျင်တော့တနည်းကို10လီတာရှိလို့1လီတာတော့ရ9လီတာကျန်မှာပေါ့ကျွန်တော်မြဲနဲ့9လီတာ9လီတာ minus လောက်ပြီးမှတ်တာပါ နောက်နေ့ကျတော့အင်ဂျင်ကန်းထဲကအလန်းနေပြီပြီးတော့ဘာဖြစ်တာလဲလို့ပြီးတော့အင်ဂျင်ကန်းထဲမှာရေတွေဖလက်ဖြစ်နေဖလက်ဖြစ်နေဘာဖြစ်လို့လဲလို့ပြီးတော့မဟုတ်ဘူးတဲ့ဒီမှာ fresh water ချက်တဲ့ဟာပါတယ်တဲ့မင်းမသိဘူးလားတော့မဟုတ်ကျွန်တော်ကနှုတ်တာပဲသိတာပေါက်တာမသိဘူးပေါက်တာပဲမသိတော့အင်ဂျင်ကန်းထဲရေတွေအကုန်ရှမ်းပြီးလဲပြီးတော့နောက်ဆုံးဒါဘာသုလဲချက်လဲဆိုတော့ကျွန်တော်လဲချက်ဖြစ်အဲကျွန်တော်တို့ကိုတောင်းမှန်တယ်မဟုတ်ဘူးငါတကယ်မသိလို့ငါလည်းသွားမတိုင်းမိဘူးပေါ့နော်အဲလည်းဟိုလူငယ်ဆိုရဲတဲ့တခါတကြလို့ရှိရင်မဟုတ်နော်လူငယ်သဘာဝအရဘူးလုံးချင်တာတွေပဲသိဒါနဲ့ကျွန်တော်ကအဲ့လိုစာတင်တယ်ကျွန်တော်လည်းကားတင်လို့မရဘူး ကျွန်တော်အ í အားတဲ့တဏှာရလို့ကလေးမှသူတို့ညာဆက်နိုင်လောက်ဆိုသမင်းချက်ကျွေးရတယ်။တင်းမောဘဘ။သူတို့ကချက်ကျွေးမှသူတို့ကလည်းသူတို့တင်ပေးတာ။အဲကျွန်တော်တင်ထားတဲ့ဟာကျွန်တော်ရင်းကန်ကောင်းလာကျွန်တော်တို့လူမျိုးတွေကတယောက်ကလက်မတ်အတုနဲ့တောင်းကလာဘက်ကအိမ်ရောက်ပြီးတော့တင်းမောဘတက်လာ။တင်းမောဘရောက်တော့ဘာမှမတက်ဘူး။ဘာမှမတက်ဘူးလန်ဂွေ့လက်မတ်မတက်ဘူးတင်းမောလည်းမမောင်းတက်ဘူးမြေပုံလည်းမကြည့်တက်ဘူးဆိုတော့အဲသူကကျွန်တော်ပြောတယ်ဟိုအားတဲ့ကျွန်တော်ပြန်ဆင်းရင်လည်းကျွန်တော်အိမ်ပြန်လည်းပေါင်ခဲ့ရတယ်ကျွန်တော်ဘာမှလည်းမရှိတော့ဘူးတဲ့။အဲကျွန်တော်ဒုက္ခရောက်မှလည်းအဲခင်ဗျာဟန်နေတာနေဆို ကျ <os> ွန်တော်အဲ့တရာကိုကျွန်တော်6လတိတိကျွန်တော်သင်မောင်းညာရင်းတက်မောင်းပေးခဲ့။ तू တောင်းရမယ့်အချိန်မသင်မောင်းပေးတယ်၊ तू ဆွေးရမယ့်မျိုး봉ကျွန်တော်ခိုးဆွဲပေးတယ်။ तू ပြန်သွားရင် तू မိသားစုနဲ့ तू ਨੇ ဒုက္ခရောက်မယ့်ဘဝ။ तू 6လတိ तू လဆတ်တစ်လဒေါ်လာ4500လောက်နဲ့ तू 2000กว่าလောက်ရသွားတယ်။အဲ့ဒါ तू ကြိုးပမ်းတာမရှိတော့ဘယ်နဲ့ तू တင်ခဲ့တဲ့ချွေးတွေရော၊ဗာဒီရောအားလုံးအဆင်ပြေတယ်။အခုတော့ तू တွေသွားပါပြီ။ဆိုတော့ကျွန်တော်အဲ့အရာနေပြီးတော့မှကျွန်တော် sign up လုပ်တော့အဲ့တော့အားလုံးကအာ စင်းအောင်ပဲဆိုတော့ကျွန်တော်အစင်းကျင်တာကအတီးကတော့ကျွန်တော်စိတ်ကူးရမှကျွန်တော်စီပိုင်းပဲလုပ်ချက်လုပ်ချင်တယ်ဆိုတာစိတ်ကူးကျင်တာပေါ့အာပုံမှန်ပြောင်းရအောင်ကားရီဆေးစီတို့လုပ်မယ် wash shot လုပ်မယ်ကားရောင်းမယ်လုပ်မယ်ဒါနဲ့ဘာလို့မှဟိုစိတ်ကူးကျင်တာပဲရှိတာဆောက်ရုပ်ပုံမှန်မီးပုံထိုင်ဆွဲနေတာပဲရှိတာဒါနဲ့ကျွန်တော်ဘန်ကောက်ရောက်သွားဘန်ကောက်ရောက်တော့ကျွန်တော်ဣတဲ့ပတ်စံတွေအကုန်လုံးဘန်ကောက်မှာလည်းတငွေချင်းဆိုတော့အဲ့ကြမှာခင်ကြတာပေါ့အလောက်ဆောင်းရင်းနဲ့ကျွန်တော်ပတ်စံကုန်ကုန်အောင်ဘာလို့ဆိုတော့ကျွန်တော်ညာတိုင်းကလက်သွားတယ်ညာညာတိုင်းတငွေချင်းတွေခေါ်ပြီးကျွေးတယ်ပြီးလို့ရှိရင်အဲ့ တရီတန <rium> ီအဲ့တငယ်ချင်းတွေ ਨੇ ပျော်ဖို့ပဲစဉ်းစားတယ်ပြီးရင်စုသမင်းချက်စားတယ်နောက်တချို့တင်းမော့တက်ခိုင်းနေလို့တချို့ပြန်တတ်ချင်းလို့လေရင်ကားပြီလို့203လောက်ဆိုဝိုင်းဆိုင်ပြေးတယ်ဆိုတော့အဲ့တငယ်ချင်းတွေခုချိန်ကြီးရှိပါသေးတယ်ကျွန်တော်ဒင်ဒန်းဆိုတဲ့နေရမှာကျွန်တော်နေခဲ့တာအဲ့မှာကျွန်တော်အဲ့ရနေပြီးတော့မှနောက်ဆုံးကျွန်တော်ကံကောင်းကျင်တော့အဲ့လိုဗီဇာရှောက်တဲ့နေရမှာမြန်မာလူမျိုးတယောက်ကရှိတယ်ဟိုကျွန်တော်တငယ်ချင်းရာလေဂျပန်မှာရောက်နေတော့ဂျပန်သွားမလားဗောဆိုတော့အဲ့အနေကျွန်တော်က သွားမယ်ဗျဂျပန်သွားမယ်လို့လုတ်ပြန်တော့လေလေရင်ကနေဗီဇာဖို့ပဲရှိတယ်အဲဒါတော့ကျွန်တော်ရဲ့ဗောနော်ဟိုလက်ရှိဒီဒီ၁၂နှစ်၁၃နှစ်သားကနေဖြတ်သန်းတာကနေပဲကျွန်တော်မိသားစုရဲ့ struggle နဲ့တော့ကျွန်တော်သင်မော်လိုက်ခဲ့တာနဲ့ကျွန်တော်အဲ့ chainId လက်ထဲမှာပတ်စံဒေါ်လာတစ်ထောင်ပြည့်အောင်ဟုတ်ဒီဘက်တီကျွန်တော်ကောင်းကောင်းမရှိဘူးရှာလိုက်တုံးလိုက်လှုပ်လိုက်အဲ့လိုဖြစ်လဲဆက်တော့သင်မော်ကိုကျွန်တော်စကင်မေးနဲ့ပြန်လိုက်မလို့အမှန်တည်းပြောရင်တော့ကျွန်တော်ကိုယ်တိုင်လဲစကင်မေးဆာတီဖီကိတ်အတူဒေါ်လာ၃၀၀ပေးပြီးလှုပ်မှုတယ် ကဲဆိုကြရင်အဲ့စာတက်ဖိကိတ်300ပေးလိုက်တဲ့အခါမရှိမရှိနဲ့ပေးလိုက်တာဒေါ်လာ300အဲ့ဒါကိုဟိုစာတက်ဖိကိတ်မှာစိုက်ထိုးရုံနဲ့စိုင်းမထိုးသေးပဲနဲ့ကျွန်တော်စင်ကူမှာ plus ၄လောင်းပလိုက်တာလောင်းပလိုက်တော့ဆ ਾਇ ရဘဖားတဲ့ခါကျတော့အဲ့300အလကားဖြစ်သွားအဲ့တော့အဲ့ plus စာရင်းကြီးတိုင်ကြည့်ပြီးတော့ဟာငါလည်းမသုံးလို့မရတော့ဘူး300လည်းပါတယ်ပြန်လည်းတောင်းလို့မရဆိုတော့ဟိုပတ်ဆန်အယမ်းတန်ဖို့ရှိတဲ့ချိန်မှလေဒါကျွန်တော်ရိုးသားရပြောတာပါဟိုတင်းမောင်းလိုက်တော့ဒီ나이က ရက်နေရင်တော့မှဥပ္ပါတက်ခဲဝယ်လေးဖို့တော့ပြဿနာမရှိဘူးမနေ့တိုင်းကိုက4နိုင်9နိုင်ရီထားပြီတနေ့3နိုင်9နိုင်အေးရတဲ့ခါကျတော့ဒီဟောင်ကောင်ရောက်လေးရောက်ကောနိုင်တိုင်းရှိတယ်အဲ့မှာအလန်းနေပေးထားတယ်အဲ့မှာနိုင်အလန်းတဲ့နေကြတယ်ကျွန်တော်လမ်းကို quets ျောက်သွားတယ်အဲ့နာကကျွန်တော်မလျှောက်တော့ဘူးကျွန်တော်အဲ့အသင်ကြောက်လုံးဟကြီးလို့ဆိုတဲ့ကကြတော့ဟိုကျွန်တော်အဲ့အချင်းလောက်တည်းကတနေ့90 68နိုင်လောက်ပါတော့ကျွန်တော်လုတ်ပြီးတော့အဲ့ဒါနဲ့ပဲကျွန်တော်ကန်ကောင်းဆောင်နဲ့တင်ငယ်ချင်းတွေကခေါ်တော့ကျွန်တော်ဂျပန်ကိုရောက်သွားတာအဲ့တော့ဟို100တက်ဆက်ပြောရင်တော့ဂျပန်မှာ ဟိုကျွန်တော်ရောက်ရောက်ချင်းပဲနောက်တနေ့ကျွန်တော်အလို့ရအလို့ရတော့ကျွန်တော်5 to 11ပေါ့ဣဆာခ ਾਇ ယဆိုင်ပေါ့ကျွန်တော်လဲဟိုလူငယ်တွေကိုပြောချင်တယ်ခါကျရင်ကျွန်တော်စိတ်မကောင်းဒီမှာကြည့်နေဟိုဇပွဲကောင်100ကောင်လောက်ရှိရဲ့ဟိုလူ30 40စားတဲ့အချိန်မှာဇပွဲတို့က80လောက်ရှိတယ်ဓမိကျတဲ့လူက300လောက်ရှိတယ်ပကံစေးတဲ့လူက900လောက်ရှိတယ်စု total 900လောက်အလုံးလို့တယ်ကျွန်တော်တို့တော့အဲလူ100လောက်စားရတဲ့ဆန်အောင်200တက်လို့ရတယ် global package series เลยส่วนชื่อมาจี้ได้หิ้งแฉနေပြီဆိုရှေ့ကြီးထားတယ်ဘေကွိုင်းอ่ะမှန်ๆလဲပါလို့မလားနှမင်းညယာ10မိနစ်ပြည့်ပြီဆိုဝဲတို့လေပြန်လာလေနောက်10မိနစ်ကိုဟင်းချက်တယ်ပြီးရင်ပြန်သွားပို့တယ်ပြီးတော့ကိုစကေလာလေจွမ်နေပြီးရင်ဘယ်လိုပြန်ပြီးသိ้งလာမလဲဘယ်လိုပြန်ပြီးယူလာမလဲအဲ့တော့ခုနပြောတော့ပါနော်ဟို cost of goods sold cogs อ่ะတအားကြတော့ပါဆိုင်ရှင်อ่ะအဲ့သူ पे ရမယ်ဟာကတကယ်ဆိုရင်2ရက်ခန်းလို့ရှင်သူอ่ะ1ရက်ကိုရမ်း1000ပေးရရမ်း2000ပေးရမှာကျွန်တော်လူမျိုး2ရက်တော့ခံနိုင်သူอ่ะရမ်း1000ပဲပေးရပါအဲ့မှာသူอ่ะ2000ရမ်းတယ်2000ရ အော်မြေတန်းလေးအားပေးတယ်မြေတန်းလေးတိုက်တွန်းတယ်ဆိုတော့အဲ့တော့ဟိုဆလာတဲက5 to 11လောက်တကူရရတယ်။နောက်ကန်ကောက်ဆောင်က9လောက်တကူကဘရော့ရရလဲဆိုတော့ကျွန်တော်9 to ဘောနော4လောက်တကူရရတယ်။အဲ့ဒါကအခုလက်ရှိရှိပါသေးတယ်။ Ginza က Tokyo ကကျွန်တော်တို့ Tobu Hotel မှာ။အဲ့ဒီဟိုတယ်ဘယ်သူမှအလုံးမလို့ခြင်းဘွင်းရင်းပြောရတာတို့ထင်တာဂျပန်နေရင်းတို့ကဟိုဘောနောဟိုဆက်ဆန်တာကျန်းတယ်ယာင်းတယ်လို့တို့ထင်တာ။ဒါမို့လို့တို့ကအလောက်ကိုမြန်မြန်လှုပ်စေကြလာ။ဘာကြီးတွေလုပ်ရတာလဲလို့မင်းလေဟိုကျွန်တော်တို့ လူညအရောက်ဖဲလိုရတယ်ဒဲအိုးကြ so, ီးတွေတန်အိုးကြီးတွေစက္ကကြီးတွေအဲ့ဒါကိုတန်ရှင်းလောက်ရဆေးရသေတနာယူရမ်းထောင်းနေရရဘူးမှမလို့ချိန်ဘူးမင်းလောက်မလားကျွန်တော်လုံမှန်တော့အဲ့တော့ကျွန်တော်ကအလုပ်လောက်တိုင်းတနေ့ကို2နာရီ3နာရီပို့တယ်အဲ့ဒီအချိန်မှာကျွန်တော်ရဲ့ဒီရှေ့မှာအဖိုးကြီးဖွာကြီးနေရဒါကျွန်တော်တို့မိဘရွယ်မှာအသက်80လောက်ရှိတယ်သူတို့ကမိသားစုတွေပြန်မကြည့်ရတဲ့အတွက်ဂျပန်မှာအဲ့လိုပဲ80 90နှစ်နေနေလောက်လောက်ရတယ်ကျွန်တော်အဲ့နေ့နာရီ3နာရီအတိုင်းအဲ့ဒီအဖိုးကြီးနဲ့ဖွာကြီးနေရမှာကျွန်တော်ဝင်ပြီးတော့သူတို့ကိုသာဆေးပေးပြီးသူတို့ထိုင်ခိုင်းထားတာသူတို့က သားသမီးလိုပဲတို့တို့ခြေတာတို့ကအဲ့ချိန်လေးပဲနားကျွန်တော်မျက်နှာတောတော့လှုပ်ပီးတယ်ဒါပေမဲ့အဲ့ဘာဖြစ်လို့ကျွန်တော်ဒီအကြောင်းပြောလဲဆိုတော့အဲ့ဘေးနားမှာဖုန်းဆိုင်အောင်လေးခြားတယ်ဘေးမှာ yellow book လေးရှိတယ်ကျွန်တော်သင်မောင်းမှာကျွန်တော်အကောင်းကောင်းအင်္ဂလိပ်စာပြောနိုင်နေပြီအဲ့ skotish တုန်းကအတူတူလှုပ်လှုပ်လာတဲ့ခါကြတော့ရတဲ့ခါကြတော့ကျွန်တော်အဲ့ထဲမှာကျွန်တော်ကာယောင်းတဲ့ company လေးတွေကျွန်တော်ถ่ายပြီးတော့ဖိုင်ရဲ့ကျွန်တော်နိုင်ငံရသားတွေဖွင့်ထားတဲ့ကာယောင်းတဲ့ company တစ်ခုနှစ်ခုတွေ့တယ်နောက် Japan တွေဖွင့်နေကုန်ပြီ၃လေးခုတွေ့တယ်ကျွန်တော်အဲ့ဖုန်းနံပါတ်ကလေးတွေမှတ်ထား အဲ့ဒါလည်းကျွန်တော်အဲ့ဒီအဲ့နံပါတ်လေးဖြတ်ပြီးကျွန်တော်နေတိုင်းကျွန်တော်တနေ့55မိနစ်မိနစ်ဆယ်သေလို့ကြီးဆက်ဆက်ကြီးတော့သေဆက်ကြီးတော့တို့ကမဟုတ်ဘူးရောင်းလို့ရတယ်ဒါပေမဲ့ပြီးတော့ငါတို့တိတ်ပိုးလေးပိုးတာမရှိဘူးမင်းဝင်မဲ့ဆိုရောင်းပေးမယ်ဆိုတော့ကျွန်တော်အဲ့ဒါလေးအငြင်းနဲ့ practice ရပြရတော့ကျွန်တော်တကယ်ကြီးကိုကျွန်တော်ပြောရငါအလုပ်မလုပ်ချင်တော့ငါကားလှုပ်ချင်တယ်အဲ့ဒီမတိုင်ခင်ကျွန်တော်ဈာထဲမှာ7နှစ်နေရမျိုးမနက်9နာရီလောက်တခုလှုပ်သေးတယ်ကင်းစားမှာအဲ့ကျွန်တော်တနေ့3နာရီပဲရှိတာတည့်ရဆိုရင်ကျွန်တော်ရထောက်ကိုတကယ်တော့မျိုးလေးပြန်တော့တို့ဂျူ ကျွန so ်တေ so you you ာ်နဂိုရာပဲမှာစီသွားလို့နိုးလို့ဆင်းလိုက်တော့မှတခြားဘူးတရာရအောင်အဲ့ဒါလမ်းဖုံးစရာတွေငါရတာမှဝါပြီပြောင်းပြန်စီသွားပြီမရှိမရောက်တော့ဆိုဆိုင်ရှင်ကလည်းကျွန်တော်အစိမ်စိုးမင်းငါရှိလိုက်ရင်ဂျင်းနေပြီမင်းဘာမှမလုပ်နဲ့ထိုင်နေ။ तू ကကျွန်တော်ကဟိုစီဝိုင်းစလုပ်နေပြီဆိုတော့ तू ကကျွန်တော်အားပေးချင်တာဂျပန်ဖူးကြီးတွေကလည်းဆိုတော့ကျွန်တော်အဲ့ဒါနဲ့ဒီကားအလို့ကိုကျွန်တော်လုတ်ချင်တော့ကျွန်တော်ငယ်ကြီးပြောတယ်ငါကားထုတ်ချင်တယ်။အရှိမါတော့ပတ်စံလင်းကားတော်တော်ပဲရှိတယ်။မင်းဟိုကဖြစ်လာဆို तू ကအာငါအလို့ထုတ်တာပဲပတ်စံရှိတယ်။ငါအင်ပြန်မပို့ရသေးဘူးပေါ့။တကယ်ရင်မင်းထုတ်ချင်ခဏယူ အဲ့တော့ကျွန်တော်ကားတကြီးဆဝယ်ပြီးတော့ကျွန်တော်တို့လှုပ်ဖြစ်တယ်အဓိကတော့ဘာလဲဆိုတော့ဟိုကျွန်တော်တို့လူမျိုးကလေဟိုရန်ကုန်ကနေဘကိုးလောက်ွှေ့ရင်ဝင်တန်းတွေလုံးမလုံးသွားချင်းဘာလို့ဒီနေ့ဘတ်စကိုဒကာမားတို့ဘာလို့ဆိုတော့သူများတဲ့ငယ်တွေသွားကဘာတွေပက်ချီပြီးတော့မှဖြစ်တာကျွန်တော်တို့ကဟိုတခุกခုတနေရအောင်စွန့်စားရမှဆိုရင်စိတ်ကတိတ်တိကောက်ဖြစ်တာတကယ်တမ်းကျတော့ adventure လို့ခါမျိုးသိပ်မလှုပ်ချင်ကျွန်တော်ကတော့လူငယ်လူငယ်ရှင်တွေကိုလေစွန့်စားစားလုပ်ရမယ်လုပ်တယ်လှုပ်စေကြတယ်ဒီအတ ্যায় ော်မှမလှုပ်ရင်တဲ့ကြီးမှဆိုပြီးပိုစင်းစားလာလိမ့်မယ်ပိုပြီးဝေးသွားလိမ့်မယ် အဲ့တော့ကျွန်တော်အနေနဲ့ဒီဟာကိုကျွန်တော်ပြောပြတော့အဲ့တော့စွန်စားစီခြင်းနဲ့လှုပ်ချိန်ခြင်းနဲ့စူးစားစီခြင်းနဲ့မျက်စီလေးပွင့်စီခြင်းတော့မဟုတ်တော့အဲ့တော့အဲ့ကားလို့ကျွန်တော်စားလှုပ်တဲ့အချိန်မှတချို့ကားတွေဆိုရင်ကျွန်တော်ဝယ်ရဒေါ်လာ၄ငားရပါပဲဒေါ်လာ၃လေးထောင်ဒီရောင်းလို့ရ6ဆလောက်ပြီးမြတ်တော့တခါတလေကန်ကောင်းတဲ့နေ့ဆိုလို့ရှိရင်အဲ့လိုကားနဲ့ highway ရကနေသွားလိုက်ပြီးတော့တောက်ချောင်းမောင်းလိုက်လို့ရှိရင်တခါတလေလမ်းမှာ75ငားဒီရရတဲ့နော်နောက်ပိုင်းကျတော့ကိုယ်ဝယ်မြန်သီးတဲ့အခါကျတော့သူကကိုယ်ပြန်ဆက်ပြီးရောင်းလာတာ၄ရှိလားနောက်ဈေးွက်ဆိုတာနောက်က network ရဲ့ เช่าลายเนี่ย ributs จนติ๋ยวแท้ตะละซี200 250ติ๋ยวแท้เนี่ยต้วนน่ะเอออินวอยซ์ย้ายดาเลยจนบะโหบีอาร์ถုတ်เลยจนบะเรมิเดนซ์ลงเลยจนบะน้อภิรเปเปอร์เวิร์คดิอะคงลงไอ้หมอดอกิวเมนต์คอมพิวเตอร์ซัพพอร์ตก็น่ะไม่ย้ายตัดต่อญี่ปุ่นต่ายออกมากุซอซอราชีเนี่ยตัวอะตินไปเลยอินวอยซ์ย้ายดาดิบะจนอะไอ้มาเนเนบะบะย้ายตัดเออยิซียาตะครูบอกเยจนเราเวระค้าดิอ่ะยาส15ตองเล่ชีดิ100 20เล่ชีดิดอลลาร์300แน่เล่ชีดิญี่ปุ่นตั้งมาไล่ดาณาแกเจ้าปูเรค้าดิโหอ่อเนาะดอลลาร์600ออค အထက်ဆုံးပို့လို့ရတယ်ကျွန်တော်ဝယ်ထားတဲ့ကားကြီးကအစိလေး90လောက်ရှိတယ်ကျွန်တော်တော့သွားပြီးမွေးပြီပေါ့အဲဒါဂျုံရနေတဲ့လူဆိုတာခဲခဲတွေကိုလေဆိုတော့ကျွန်တော်အဲ့စိတ်ကမ်းမှာအိတ်ကားတွေကိုရှာတော့လေးနဲ့ထားပြီးတော့အိတ်ကားအစိလေး90ထားပြီးဒီတိုင်းဆိုရင်မပို့ရတော့ဘူးပြန်ရောက်ရင်လည်းအိမ်မှာရန်တပေါင်းအောင်ရမှာမဟုတ်အဲ့တော့ကျွန်တော်ဘာလုပ်လဲလို့မြင်ဒါတော့ကောင်းနေတာတော့မဟုတ်ဘူးဒါပေမဲ့စဉ်းစားမိတဲ့ညံအောင်ပြောပြတာကားဆိုင်ကလာစစ်တဲ့နေကြတဲ့ကြောက်ပမတိမဝင်တော့ကျပ်1000လောက်နဲ့ဝယ်လိုက်ရတဲ့မှန်ရှစ်မှန်အရန်စီပေါ့တယ်လေတာယာနှလုံးချင်းတစ်လုံးဖြုတ်ထားတယ်တစ်လုံးဝယ်ထားတာကားွှန့်ထုတ်ထားတယ် ကကြီတယ်တော့ဂျပန်ကစတန်လဲလာကြည့်ဟာဒီကားတွေတလောက်ဆုပ်တာဘာဒါသွားတာကောင်းတယ်ရမ်းချောက်တော့မပြောနဲ့ငါဆိုရင်200တော့မပေးဘူးကော်နော်အဲ့နိအိတ်ကားကြီး50သလို pass ဖြစ်သွားတယ်ဟိုတာအိုကေကေကဂျုံဝန်းတက်တယ်ပေါ့နော်ဂျုံဝန်းခတ်တဲ့ချိန်တိုင်းမှာ kawin ne sin sar pi do hoh lut twat daw low ya de ha myo de ba no a myay shi ba de aida aku aku so yin jan aic saik kan ma daw a low de japan de ya so jan a tie down ne aku de tu lay business man phet ne a lo jan lo mess myanmar lo mess japan lo phet de so jan a japan ma ni dong ga mess trading so la <laughs> company de khu shi de jan a yan chit de eh khin lai khin de ta ngai yin tu myay de byaw de u so daw japan ta thei de pasan pay lai lo ya lo jan pay da ba shi de tu lo pay da ba shi now jan ga zay kwe ya da ga new zealand ga lu de ya chin ka na si lo shi now ကျွန်တော်တို့အဲ့ဒီတော့ကပါကစ္စတန်ကသူက right hand drive တွေအကုန်လုံးသွင်းလို့ရသေးတယ်။အဲ့တော့ကျွန်တော်တို့အဲ့ဒီတော့ကဆိုလို့ရှိရင်ဘမာပြည်ကိုကားတောက်လျှောက်သွင်းလို့ရတယ်။အဲ့တော့ကျွန်တော်တို့ကားသွင်းမယ်ဆိုရင်ဈေးွက်ကအဲ့တော့ဈေးွက်ကိုလည်းချက်စီကျင်တယ်။တစ်ခုတည်းလုံမယ်ဆိုရင်ကိုကတမျိုးပဲဝယ်တဲ့ခါကျတော့ရောင်းတဲ့လူကကိုကကိုကြိုက်တဲ့တမျိုးပဲဝယ်။သူကအတွဲလိုက်ရောင်းကျင်ကိုမတခြားနေရောင်းဆိုင်ရမှရှိဘူး။ဆိုတော့ကျွန်တော်တို့ကျတော့ကားပူရတယ်ဆိုတာကဟိုတွားလိုက်တာနဲ့သူက6စီးကျွန်တော်6စီးသလုံးယူလိုက်တယ်။ တောင်နဒီကအနေနဲ့ယူနီဆီလန်သွားဖို့ဒီကအပါကစ္စတန်သွားဖို့ဒါကမြန်မာသွားဖို့ဒါကဒီမှာနေပြန်ရောက်လို့ရတယ်ဒါကဘယ်အော်ရှင်ုံတင်မယ်ဆိုတော့ကျွန်တော်ထင်တယ်လှုပ်လှုပ်တဲဆိုရင်တော့ဘောနောဈေးွက်တိတိလေးတွေမှာလုတ်ထားတယ် net ဝက်ချေချေချပြီးဈေးွက်ချေချေကိုစဉ်းစားနောက်ပြီးတော့အဲ့ဒီအပေါင်းသိန်းပုံမှာဒါကမမြတ်ရင်ဘာမှမဖြစ်ဘူးကိုကဒီဟာကိုရှော့လိုက်လို့ရတယ်ဆိုရင်ပဲတခြားနေရာမှာဘောနောအမြတ်ရနိုင်တယ်ဗောအဲ့ဒါနဲ့ကျွန်တော်ကျွန်တော်ရဘော်လူးငါ one of the biggest balloon ကျွန်တော်တို့ဒီ foreignary လုတ်တယ်ထဲမှာ export လုတ်တယ်ထဲမှာဗောနောဆိုတော့အဲ့ဒါကျွန်တော်နောက်တူကကျွန်တော်က တို့ပ <t> ြန်ပြန်ပြန်အိမ်တော့ငွေလက်လက်လုတ်တယ်ငွေလက်ရလဲနည်းနည်းရပြီးရင်ကျွန်တော်ကလာသမျာမြန်မာရှင်ကျခုဖြတ်သွားကျွန်တော်တွေးတယ်ကျွန်တော်ကစားမှာကျွန်တော်ဗမာစာကျွေးတယ်အဲ့တော့ရွှေစောင်းဆိုတဲ့ဗမာဆိုင်လေးရှိတယ်တက္ကသိုလ်နောက်ဗမာမှာလဲဗမာဆိုင်ရှိတယ်နောက်ရှိသမျာဗမာဘသူဖုံးဆက်ဖုံးဆက်ဘာဖြစ်ဖြစ်တန်ယုံနေနေနောက်ကြတယ်ကျွန်တော်အမြင်လေးရှိဆုံးอ่ะဘာလို့လဲဆိုတော့တက္ကသိုလ်လေးကားတိုက်တာရှိတယ်တက္ကသိုလ်လေးနေမကောင်းလို့ဆေးုံတယ်တက္ကသိုလ်လေးရေဖန်းတာရှိတယ်တခါကြတော့ရှိခက်ခဲတယ်ဗောနကျွန်တော်ကဟို overstay နေကြတဲ့လူတွေများတယ်လေများရဲဆိုတဲ့အခါကြတော့ပြဿနာဖြစ်လာလို့ရှိရင်ရင်ဆိုင်ရတာ တို့တော့ခဲ့ရင်လည်းပြီးတော့လေအဲ့တော့တန်ယောင်းနေပါလေဆိုတော့လေဘတ်ဂျက်မရှိတ <laughs> ဲ့အခါကျတော့ကိုတိုင်ရနာကောက်လူမျိုးတွေကူညီဖို့ဆိုတော့တော်တော်ခက်တယ်။အဲကျွန်တော်တို့ကအငြင်းန်းလေးဗမာပြည်ဘာဖြစ်ဖြစ်ဖုံးဆိုင်းရင်လိုက်လုပ်ပြီးတဲ့စရိုက်လေအဲ့ဒီရရှိတဲ့အဲဒါလေဈေးကွက်တစ်ခုဖြစ်လာတာ။သူများကကူညီကြင်တာကကိုယ့်ရဲ့မိတ်ဖွဲ့ရင်နဲ့ကိုယ့်ရဲ့ဈေးကွက်တစ်ခုဖြစ်လာတယ်ဆိုတော့လေကိုမေ့မထားဖို့လိုတယ်။အကျွန်တော်တို့အဲ့မှာကျွန်တော်အနေနဲ့ကားတွေပို့ရင်းပို့ရင်းနဲ့ကျွန်တော်90 พูดมาเพราะฉะนั้นเราที่မျိုးသမီးเนี่ยซ่าတွေ့တယ်ကျွန်တော်95မှာပုံမှန်ပြပြန်တယ်တချမ်းမှာကျွန်တော်အိမ်အောင်ပြတယ်95ကျွန်တော်ပုံမှန်ပြပြန်အောင်လာဆိုတော့အဲ့ဒါတော့ကျွန်တော်ရှိသပြကျွန်တော်ကားတွေလဲပို့အကုန်လုံးလဲလို့သူတို့လည်းဆက်ပြီးတော့မှာထားခဲ့တယ်ဟိုမှာလဲ set up လုပ်ခဲ့တယ်အဲ့လိုကိုလဲပြတ်မသွားအောင်ပေါ့เนาะကျွန်တော်ဒီကိုကားပို့ပြီးသားလေကျွန်တော်ထပ်ပြီးတော့ကျွန်တော်မျက်စိဖြွင့်ရင်ねထပ်ပြီးတော့လဲကြည့်ခြင်းဘာလို့ဆိုတော့လုပ်ငန်းတကွတခါတကြလို့နေလုံလုံရင်ねကြုံလာဘာလို့လဲဆိုတော့အဲ့တုံက import license တွေကငယ်ငံเจ้าမှာအလုံလုံရင် license တိောက်ဗာမစ်တောင်ပေး အွန်မောင်အရောလို့ငါးဆောင်ရတယ်ဆိုကြအခွန်ဆောင်တဲ့ပုံမှာမူတည်ပြီးတော့ license ပေးတဲ့အတွက် licensing ကပုံစံမတူဘူးကျွန်တော်တို့ဒါပေမဲ့အဲ့ license မပေးတော့ဘူးဆိုတော့လည်းအဲ့လူကဘာမှလုပ်လို့မရတော့ဘူးအဲ့တော့အလို့တစ်ခုကအမြဲတမ်းရှင်သန်နေဖို့ဆိုတော့ diversify လုပ်ဖို့အတွက်အများကြီးစဉ်းစားထားဆိုတော့ဒီ policy changes မှာလူတွေ bankrupt ဖြစ်သွားနိုင်တယ်အလို့တွေရပ်သွားနိုင်တယ်လှုပ်လှဲ့မဲ့တွေအများကြီးဖြစ်သွားနိုင်တယ်ပေါ့နော်အဲ့ sustainable policy ဆိုတာလည်းအရေးကြီးတယ်ဆိုတော့ဦးကျွန်တော်တို့ဆိုရင်ဒီ twin light တဲ့ကားတွေပုံမှာလုံမှဆိုရင်ဒီရောက်ပြီးတော့မှဥမာတို့ကပထမ license ထုတ်တော့အောင် August 15မှာ DAO license ကိုခွင့်ပြုတယ်လို့ပြောတယ်။နောက်တပ်ဥပဒေထပ်ထုတ်တဲ့အခါကျတော့ Orchestra နဲ့နောက်ကိုရောက်တဲ့အခါတသိမမရအောင်အကုန်သိမ်းမယ်ဆိုတာမျိုးပေါ့နော်။ဟို9ရက်ထဲနဲ့ကိုယ့်ရဲ့ရှိတဲ့စီးစည်အကုန်ပါသွားနိုင်တဲ့အနေအထားမျိုးကြီးခြုံသွားတယ်လေ။ဆိုတော့တခါတလေအပီလိုလည်းလုံးလုံးမရဘူးကွ။ဒါကတော့ကန်တယ်လေးဆိုင်တာပေါ့။ဒါကြောင့်မလို့ဒီ investment တွေပါလေဆိုတာလေ policy ဆောင်းမဖြစ်ဘူးဆိုရင်တို့တို့တိတ်ဆိုးရင်တော့ဒါကျွန်တော်တို့ကိုယ်တိုင်ကိုတွေ့စက္ကန်စားရတာပဲ။အဲ့ဒါနဲ့95မှာကျွန်တော်ဂျပန်နေပြီးတော့ပြည်ရောက်လာ။အဲ့ဒါတော့ကျွန်တော်ရဲ့ငွေဘဝကနေပြီးတော့ဂျပန်နေပြန်လာတဲ့အထိပါကုလဆလတ်ကတော့ တော့ပမာပြပြန်မှတည်လာဆိုတော့ကျွန်တော်အဲ့ဒီအထိတောက်လျှောက်ပြောလိုက်တယ်ဗျစဉ်းစားနေတယ်လေ